မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့မင်းညကနေပြည်တော်မှာခွေးတုတ်တင်ပွဲကျင်းပသွားပြီးစစ်ခွေးရာနယ်ချီတည်ဆုံတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးမှာကတော့ပါလာရောက်တိုက်ခိုက်မှုကိုစိုးရိမ်၍စစ်ကောင်စီကရခိုင်ပြည်နယ်ဤမြို့တော်စစ်တွေမြို့ပတ်ပတ်လည်တွင်မြေမြုပ်မိုင်းများထောင်ထားစစ်တွေမျိုးအဝင်ထွက်နှင့်စစ်ကောင်စီ၏တပ်အနီးတဝိုက်တွင်မျိုးခံများထွက်သွား၍မရအောင်မြေမြုပ်မိုင်းများထောင်ထားကြောင်းမျိုးပေါ်မှထွက်ပြေးလွမြောက်လာသူနှင့်မိုင်းကြောင့်ထိခိုက်ဒဏ်ရာရှိသူများကပြောသည့်တိုက်ပွဲများပြင်းထန်နေသည့်ရခိုင်တွင်စစ်ကောင်စီလက်ရှိစိုးမိုးထားသည့်စစ်တွေကြောက်ဖြူတန်လွဲနှင့်တောင်ကုတ်အန်းတို့တွင်စစ်ကောင်စီကမြေမြုပ်မိုင်းများထောင်ထားမှုများရှိကြောင်းတပ်အတွင်းနေထိုင်သူများကပြောသည့်ရင်းအထဲတွင်စစ်တွေမျိုးအဝင်အထွက်တပ်ထင်းဂိတ်စက်ရုံစုရက်ကွက်မှအမှ32ရဲတဲ့ရင်ဆက်ရိုးကြတရားအနီးကျေတော်ပိုက်စိတ်နှင့်ရွှေပြည်သာရက်ကွက်ရွှေမင်းခံနယ်ဆက်ကုံသွေးရေးစခန်းအနီးတဝိုက်များတွင်မြေမြုပ်မိုင်းများထောင်ထားခြင်းဖြစ်သည့်စစ်တွေဒေသခံတဦးကစစ်တွေမျိုးကိုအဝင်ထွက်ကိုစစ်ကောင်စီကပိတ်ထားတာဗျမျိုးပတ်ပတ်လည်းမှလည်းမြေမြုပ်မိုင်းတွေထောင်ထားတယ်ဘယ်ကနေသွားသွားအဖမ်းမခံရရင်မိုင်းထီတယ်လုံးဝကိုထွက်လို့မရဘူးတကယ်လို့ထွက်လို့မိသွားရင်တော့အဖမ်းခံရတာပဲအဖမ်းခံနေရတာလဲအများကြီးတစ်ခုရှိတာကစစ်တွေမျိုးကထွက်ချင်ရင်အပြင်ပေါက်ဈေးသုံးသိန်းကနေ၄သိန်းအထိရှိတယ်ဟုပြောဆိုကြောက်ဖြူအတွင်းစစ်ကောင်စီကထောင်ထားသည့်မိုင်းကြောင့်တေဆုံးသူ၅ဦးထက်ရှိပြီးဒဏ်ရာရရှိသူ20ဝန်းအထိရှိကြောင်းစစ်တွေမျိုးအတွင်းလည်းတေဆုံးသူနှင့်ထိခိုက်ဒဏ်ရာရရှိသူများရှိကြောင်းပြောသည့်ထို့အပြင်စစ်တွေမျိုးလက်ရှိအခြေအနေမှာဒေသခံများအနေဖြင့်ဝမ်းရည်လုတ်ကင်များကိုလည်းလုတ်ကင်ခွင့်မရတော့ခြင်းကုန်စည်နှုန်းလည်းအဆမတန်မြင့်လာခြင်းများဖြစ်နေသည်ဟုစစ်တွေမျိုးခံတဦးကပြောသည့်လုံနေကြအလုပ်တွေလည်းလုတ်ခွင့်မရကြတော့ဘူးအပြင်ထွက်ရင်လဲစစ်တဲချောင်းနဲ့မြစ်သေးစင်းရင်လဲစစ်တဲဖမ်းနေကျွန်တော်တို့ဘာမှလှုပ်လို့မရဘူးဖြစ်နေတယ်အလုတ်ကင်မရှိတဲ့ကြားတယ်ကုံစည်းနှုံးကလည်းလက်လန်းမမီတော့ဘူးဒီဒုက္ခတွေကြောင့်မျိုးကထွက်မဲလှုပ်ပြန်ရင်လဲအဖမ်းခံကြရပြန်နေဟုပြောသည်ရင်းပြင်စည်ရည်တင်းမာနေသည့်အခြေအနေဖြစ်နေသည့်အတွက်ဒေသခံများအနေဖြင့်မျိုးရင်းတိုက်ပွဲကြားတွင်ညှက်နေမီကိုလဲစိုးရိမ်လျက်ရှိနေကြသည်စစ်တွေမျိုးတွင်ရှိနေသေးသူနောက်ထပ်ဒေသခံတဦးကဆိုစစ်ကောင်စီကဘယ်သူမှထွက်ခွင့်မရအောင်လုပ်ထားတဲ့ထွက်ရင်လေအသက်ဆုံးပြီးထွက်ကြရတော့မယ်တကယ်ကနှစ်ဖက်တိုက်ပွဲကြမှာမညစ်ရအောင်ပြည်သူတွေကိုမျိုးကနေအပြင်ကိုတောင်ထုတ်တင်တာခူးကအပြင်မထုတ်တဲ့အပြင်ပိတ်လောင်ထားတဲ့ပြည်သူကိုဘယ်သူမှဂရုမစိုက်ကြဘူးဟုပြောသည်ထိုကဲ့သို့စွန့်ခွာနေကြရမှယခုလပိုင်းထဲတွင်စစ်ကောင်စီတပ်မှမျိုးမှထွက်ခွာသည့်ထွက်ပေါက်များအားလုံးကိုပိတ်ဆို့လိုက်ပြီးရေချောင်းသွားလာရေးရုံများဖြစ်သည့်ပုံများကိုလည်းမီးရှို့ဖျက်ဆီးလိုက်ခြင်းကုတိုးတပံများအားသိမ်းစီအချင်းများလှုပ်ဆောင်ခဲ့သည့်ထိုအခြေအနေကြားမှလက်ရှိမျိုးရင်းပိတ်မိကြံရှိနေသည့်ဒေသခံများမှမျိုးမထွက်ခွာနိုင်ရန်နီလန်းမျိုးမျိုးဖြင့်ကြိုးပမ်းကြရာမှစစ်ကောင်စီထံဖမ်းဆီးခံရကတရားစွဲဆိုခံရမှုများရှိနေကြကြောင်းစစ်တွေမျိုးခံများကဆိုရင်ဧပြီလ20ရက်နေ့ကလည်းကျေးတော်ဘက်မှနေ၍မျိုးမထွက်ခွာရန်ကြိုးစားသူအချို့မှစစ်ကောင်စီတပ်မှထောင်ထားသည့်မိုင်းနှင်းမိ၍တက်ကြီးပိုင်းမျိုးသမီးနှင့်ဦးသေးဆုံးကအများအပြားထိခိုက်ဒဏ်ရာရမှုများရှိခဲ့သည့်ရန်ကုန်နှင့်မန္တလေးတွင်လျှက်စစ်မီးပြတ်မှုအခြေအနေဆိုးရွားလာနေတော်လဲကွန်ဒိုနှင့်ပုဂ္ဂလိကအိမ်ယာဝင်းများကမီးမပြတ်စေရန်မြို့နယ်လျှက်စစ်ရုံးကိုငွေပေး၍လျှက်စစ်မီးပေးချိန်တိုးမြှင့်ခါတို့တွင်ယခုရက်ပိုင်းအတွင်းလျှက်စစ်မီးပြတ်မှုအခြေအနေဆိုးရွားလာနေတော်လဲကွန်ဒိုနှင့်အိမ်ယာများကမီးမပြတ်စေရန်မြို့နယ်လျှက်စစ်ရုံးကိုငွေပေး၍မီးမဖြတ်ခိုင်းပဲအချိန်ကြာကြာမီးပို့ပေးရန်လှုပ်ဆောင်မှုများရှိနေကြောင်းရန်ကုန်တိုင်းရဲစစ်တပ်အားပေးဌာနနှင့်နှီးဆက်သောသတင်းရင်းမြစ်တချို့ကပြောဆိုသည့်ရန်ကုန်မြို့တွင်ယခုဧပြီလမှစတင်၍ရဲစစ်မီးရရှိမှုမှာလုံးတူညအချိန်မမှန်တော့ကြောင်းတနည်းလျင်မီးလာချိန်မှာ၄နာရီမှ၅နာရီဝန်းကျင်သာရှိနေပြီးအချိန်ပြည့်မီးပြတ်နေကြ။အောင်းတို့ရာတွင်ကွန်ဒိုများနှင့်အင်ယာဝင်းများအနေဖြင့်လျှက်စစ်မီးပုံမှုအချိန်ကြာမြင့်စွာရရှိရန်လျှက်စစ်မီးမပြတ်ရန်အတွက်သက်ဆိုင်ရာမြို့နယ်လျှက်စစ်ရုံးများနှင့်ညှိနှိုင်းပြီးလစဉ်ငွေကြေးပေးကာမီးရရှိခြင်းပုံမှုများပြရေးလှုပ်ဆောင်ကြကြောင်းမြို့နယ်လျှက်စစ်ရုံးများသို့မီးရရှိလိုသည့်အချိန်အနည်းများအပေါ်မူတည်၍ကွန်ဒိုများနှင့်အိမ်ယာများကလစဉ်ငွေကျပ်30ကနန်းမှရာကနန်းအထိပေးကြရကြောင်းသိရှိရ
ကွန်ဒိုနဲ့အင်ယာတွေကမီးပြတ်သွားရင်ဒီဇယ်နဲ့မီးဆက်ကြီးတွေမောင်းနေနောက်တော့မြို့နယ်လျှက်စေးယုံတွေနဲ့ညှိနှိုင်းပြီးတော့မီးမဖြတ်အောင်အချိန်တိုးပေးအောင်ညှိကြတယ်။ကွန်ဒိုနဲ့အင်ယာတွေဘက်ကလည်းမီးပြတ်သွားရင်တလားကိုဒီဇယ်မီးဆက်မောင်းရတဲ့စရိတ်ကတင်ရချီရှိတော့မြို့နယ်လျှက်စေးယုံနဲ့ညှိပြီး ငွေပေးမီးချိန်ပိုပေးအောင်မီးမဖြတ်အောင်လုပ်ကြတာမြို့နယ်လျှက်စေးယုံကလည်းအဲ့ဒီဝင်ငွေကကြားပေါဝင်ငွေရပေါကြီးလို့ဖြစ်နေတယ်ရတဲ့ငွေကိုမြို့နယ်လျှက်စေးယုံမန်နေဂျာကစပြီးအပေါဆောင်အထီခွဲဝေယူကြတာအဲ့ဒီတော့တာမန်ပြည်သူတွေမီးရတဲ့အချိန်ပိုနေလာတယ်ကွန်ဒိုနဲ့အင်ယာတွေကငွေပေးထားတော့မီးချိန်များများပိုရတယ်တချို့အင်ယာတွေဆိုရင်မီးကိုမဖြတ်ဘူး ငွေပေးထားလို့ဟုထို့သို့သောမတမမှုများကြောင်းတေချာစွာသိရှိထားသောရန်ကုန်တိုင်းလျှက်စစ်တပ်အားပေးရေးအဖွဲ့နှင့်နီးစပ်သောသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောဆိုမီးပေးခွင့်သည်ညီနိုး၏လုံစားခွင့်ဖြစ်၍မီးမှန်လိုသောဟိုတယ်၊မိုတယ်လုပ်ငန်းများကလည်းမြို့နယ်လျှက်စစ်ရုံးများနှင့်ညှိနှိုင်းကာလက်ငွေပေးပြီးမီးမပြတ်စေရန်ဖန်တီးကြကြောင်းသိရှိရသည်။ ဦးတေစာပိုင်နဲ့မယန်းကုန်းမင်းတမကွန်ဒိုကမီလုံးဝမပြတ်တာလေးရက်ရှိပြီးကွန်ဒိုမှာနေတဲ့မိတ်ဆွေတွေပြောကြတာတော့အဖက်နဲ့ညှိပြီးအပိုဆောင်ဝယ်သုံးနဲ့ရက်ွက်သေးတွေကတော့မီးပြက်ချိန်ပုံများလာပြီးမီးလာချိန်တနာရီနောက်ကြလာတယ်မီးပြက်ရင်လဲတနာရီစောပြက်တယ်ညနေ9နာရီခွဲမှလာတဲ့မီးကညာ9နာရီမှပြက်ရမှာကိုအရင်ကညာ10နာရီမှသာပြက်သည်။ ပြည့်ရမယ့်အစားညာ၈နာရီမခွဲခင်ကြိုပြက်နေတယ်။ကွန်ဒိုနဲ့အင်ယာတွေကိုလျှက်စေရောင်းတာမြို့နယ်လျှက်စေယုံတွေကိုယ်တိုင်အဂတိလိုက်စားမှုဖြစ်နေတာဟုမယန်းကုန်းမြို့နယ်မှာလျှက်စေယုံနဲ့နီးစပ်သူတအူးကရှင်းပြသည်။ထို့သို့ယုံများ၏အဂတိလိုက်စားမှုကြောင့်မီးပြက်ချိန်ပိုး၍မြန်းများခံရသူများမှာတာမန်ပြည်သူများဖြစ်ပြီးမိမိများပင်ပြက်စေကာမှုစောရကတက်မရသည့်အခြေအနေဖြစ်နေကြောင်းတနေ့24နာရီတွင်မီးလာချိန်မှ
ကို၄နာရီမီးရဖို့တောင်မလွယ်တော့ပါဘူး။ဒီရှိဆိုပိုဆိုးလာဖို့ပဲရှိပါတယ်။ငွေတက်နိုင်တဲ့အလုပ်ယုံစက်ယုံတွေကလျှက်စစ်မီးပြတ်တောက်မှုနည်းအောင်လျှက်စစ်မီးကိုဝယ်ကြတယ်။ငွေပေးထားတဲ့စက်ယုံအလုပ်ယုံနဲ့မီးလိုင်းချင်းတူတဲ့ရက်ွက်တွေတော့အမြဲမီးလာကြတာပေါ့။ကျန်တဲ့ရက်ွက်တွေကတော့မီးပေးချင်ပေးမယ်မပေးချင်မပေးဘူးဆိုတဲ့အချိုးမျိုးမျိုးနယ်လျှက်စစ်ယုံတွေကချိုးနေတာပါပြည်သူတွေရဲ့စိတ်ကိုလျှက်စစ်မီးနဲ့တတ်နေတာကြာနေပါပြီဟုမန္တလေးမြို့မှဒေသပြည်သူတဦးကရှင်းပြရန်ကုန်တိုင်းပေးဌာနမှတာဝန်ကျအော်ပရေတာတဦးကမူလျှက်စစ်မီးပြတ်တောက်မှုအခြေအနေမှာဓာအားရရှိမှုအပေါ်မူတည်၍ပေးနေရခြင်းဖြစ်ပြီးလက်ရှိနွေရာသီကာလလျှက်စစ်သုံးဆွဲမှုမြင့်မားလာကြောင်းရေအားလျှက်စစ်ရရှိမှုမှာလည်းလုံသူညမရှိသလောက်နည်းသွား၍တဘာသူညတန်ငွေဖြင့်ထုတ်လုပ်လေပတ်နေသောလျှက်စစ်တပ်အားကိုသာအဓိကထားအသုံးပြု၍